အလဲကြတဲ့မင်္ဂလာကဒါနင်းစာတပါထာပြောင်းသွားပြီဒါနင်းစာသမစရိယာစာညာတကနင်းစာသင်္ဃောဆိုတဲ့ဂါထာရောက်သွားပြီဒါနင်းစာကတော့အသေးပဲအနေနဲ့တော့လွယ်လွယ်လေးပဲဘုန်းကြီးတွေလည်းအများကြီးဟောတာပေါ့နော်ဒါနင်းစာအလှပေးခြင်းတည်လီတဲ့ဥဒ္ဓမမြတ်သောမင်္ဂလာမင်္ဂလာမြည်ဒါကတော့ပါဠိတော်ရဲ့တန်ရိုက်ပေါ့အလှပေးခြင်းသူကကရိယာနဲ့သူကပြောလိုက်တာအလှပေးတာဒီမင်္ဂလာအဲ့ဒီကရိယာကိုပြုတဲ့ကတ္တာပေါ့အလှပေးလူသူပေါ့အဲ့ဒီကတ္တာဒီမင်္ဂလာရှိသူအဲ့ဒီလိုသွားမှာပေါ့နော်အလှပေးခြင်းဒီမင်္ဂလာအလှပေးတဲ့သူဒီမင်္ဂလာရှိသူအဲ့ဒီမှာဒါနဆိုတဲ့ပုဂ္ဂိုလ်ဒါမင်းတို့ဘုန်းကြီးတွေစာသင်တဲ့အခါဘယ်လိုသင်လဲဆိုတာလေးသိအောင်အဲ့ဒါလေးကိုတော့ပြောလိုက်ပါဦးဒါနကိုဖွင့်တဲ့အခါမှာဘုရုဘုန်းကြီးမှာအရာကောက်တယ်လို့ခေါ်တယ်။စကလုံးတစ်လုံးကိုပြောလို့ရှိရင်အဲ့ဒီစကလုံးရဲ့မူရင်းအနေကအရာကောက်ပြရတယ်။ဒါနဆိုတဲ့စကလုံးလေးကိုပါဠိစကလုံးလေးကိုကောက်လိုက်လို့ရှိရင်သူကသုံးမျိုးကွဲသွားနော်။ဒါနဆိုတဲ့စကလုံးလေးကသူကစေတနာဒါနစေတနာကိုအရာကောက်ရတဲ့ဒါနရှိတယ်နော်။ဝိရတိဒါနဝိရတိကိုအရာကောက်ရတဲ့ဒါနရှိတယ်နောက်ဝိတုဒါနာတဲ့ပစ္စည်းဝိတုကိုကောက်ရတဲ့ဒါနာတော့သုံးမျိုးကွဲဆိုပါတယ်နော်အဲဒီသုံးမျိုးကွဲတာလေးကိုပြောပြမှာတော့သင်္ချာသာကပြောပါဆိုရင်တော့နောက်အဲဒီတတိယကသာပြောလိုက်မယ်ဝိတုဒါနာဆိုတာပစ္စည်းဝိတုကိုလည်းပဲဒါနာလို့ခေါ်တယ်မင်းတို့လူတယ်ပေါ့အခုဆုံးနေကွန်းနေလူတယ်ဆိုရင်အဲဒီချက်ပြောတာလည်းဆိုဝဘောကရှိတဲ့ဆုံးနေဆုံးဟင်းတွေကအဲဒါဒါနာဝိတုခေါ်တာပေါ့အဲဒီပစ္စည်းကလည်းပဲသူ့ကိုဒါနာလို့ခေါ်တယ်နော်အဲဒါပေမဲ့ဒီနေရာမှာသူ့မယူပါဘူးနော်ဒီနေရာမှာဒါနင်းစာအလှပေးခြင်းလို့သူကပြောတာဟုတ်အလှပေးခြင်းဆိုတော့အလှပေးတဲ့ပစ္စည်းဟိုကလှပေးတာမဟုတ်ဘူးလေအလှပေးတဲ့ပစ္စည်းဝိတုကိုလည်းပဲဒါနလို့ခေါ်တယ်အဲ့ဒါကြောင့်မို့လို့အဲ့တော့ဝိတုဒါနလို့သူကခေါ်ပြီးဒါတတိယနဲ့ငါစပြောလိုက်တာပေါ့နော်နောက်ဒုတိယကဝိတတိဒါနဆိုတာသူကရှောင်ခြင်းမကောင်းမှုကရှောင်တာပေါ့နော်အဲ့ဒီဟာကိုလည်းပဲဒါနလို့ခေါ်ဒါလေးတည်းနဲ့လေးပြီးတော့ရှင်းရမှာတော့လည်းတည်းဒိဋ္ဌိရှင်းပြရတော်ရှိကစေတနာစေတနာကိုရောက်ောက်တယ်ဒါနာလို့ခေါ်တယ်စေတနာတော့သူကသုံးမျိုးပြောတယ်စေတနာဒါနာရယ်ဝိရတိဒါနာရယ်ဝတ္ထုဒါနာရယ်သုံးမျိုးပေါ့ဒီနေရာမှာဒါနင်းစာအရာမင်္ဂလာတုံးမှာယူအောင်ပါကအဲ့ဒီပထမဖြစ်တဲ့စေတနာဒါနာကိုကောက်နော်စေတနာဒါနာစေတနာကိုဒါနာလို့ခေါ်တယ်ဆိုတာတရေကိုဆိုတာမူလစကလုံးရဲ့တရေကိုတကယ်ယူရပဲအနှစ်ကိုပြောတာနော်ကိုယ်ဆိုတာအနှစ်ကိုပြောတာနော်အခုမင်းတို့ဒါနလှူတာပေါ့နော်ကိုင်ဆုံးကတ်တယ်ထားပါတော့ကိုင်ဆုံးကတ်တယ်ဘယ်သူကောက်တယ်လဲအဲမင်းတို့မြို့သမီးမင်းတို့မိသားစုရဲ့ပစ္စည်းတွေရဲ့ချက်တဲ့ပြုတ်တဲ့သူတွေရဲ့အလူခံပုဂ္ဂိုလ်တွေရဲ့ဒါလေးကိုချုံပြီးတော့ဒါနလို့ခေါ်တာတကယ်တရေကိုကောက်တဲ့အခါကျတော့ဘယ်ကောက်အောင်လဲတော့မင်းတို့လှူတဲ့ပုဂ္ဂိုလ်ရဲ့အတန်အမှဖြစ်တဲ့ပေးလူလိုတဲ့စေတနာပေးလူလိုတဲ့စိတ်လူကျင်တဲ့စိတ်ပေါ့နော်ပမာလို့ဆိုရင်တော့လူကျင်တဲ့စိတ်เนาะတကယ်တမ်းကောင်းလို့ရှိရင်အဲ့လူကျင်တဲ့စိတ်ကိုမဟုတ်သေးဘူးเนาะလူကျင်တဲ့စိတ်ကိုဖြစ်အောင်လုပ်ပေးတဲ့ဓမ္မကောင်းတယ်မင်းတို့မှာလူကျင်တဲ့စိတ်ဖြစ်ပေါ်အောင်လုပ်ပေးတဲ့တရားကိုအဲ့ဒါပါဠိလိုကြတော့စေရနာလို့ခေါ်အဲ့ဒီစေရနာကအဘိဓမ္မာစကလုံးအဘိဓမ္မာမှာသုံးတဲ့စကလုံး तू ကလူရဲ့စိတ်ကိုဟိုတိုက်တွန်းပေးတာနှုတ်ဆော်ပေးတာဖြစ်အောင်ဆွပေးတာเนาะလုပ်ပေးတာအဲ့ဒါကိုစေရနာလို့ခေါ်တယ်ကုသိုလ်ဖြစ်အောင်လည်းသူကလုပ်ပြီအကုသိုလ်ဖြစ်အောင်လည်းသူကလုပ်ပြီစေတနာကပဲเนาะကုသိုလ်လုံးချင်းစိတ်ပေါက်လာအောင်စေတနာကလုပ်ပြီအကုသိုလ်လုံးချင်းစိတ်ပေါက်လာအောင်စေတနာကလုပ်ပြီအဲ့ဒီစေတနာကနေပြီးတော့ကံဖြစ်တာကံဖြစ်ပြီးတော့မှကောင်းကျိုးမကောင်းကျိုးပြီးတာဒီလိုယူတာကိုစားရလေဒီလိုယူတဲ့အတွက်လှူခြင်းနဲ့စိတ်လို့ပြောရင်ကိုသူကတရားကိုမရောက်သေးဘူးလှူခြင်းနဲ့စိတ်ကိုဖြစ်အောင်လုပ်ပြီးစေတနာတရားအဲ့တော့မင်းတို့မှအခုဆုံးကတ်ခြင်းနဲ့ဆုံးကတ်ခြင်းနဲ့စိတ်ဖြစ်တယ်စိတ်ဖြစ်လို့ဒါလောက်တာလေဟုတ်တယ်မလားအဲ့ဒီစိတ်ကိုဖြစ်အောင်လုပ်ပေးတဲ့စေတနာဒီဒါနာခေါ်တယ်ဒါနာနော်ဒါနာအဲ့ဒီဒါနာဒီတဲ့မင်္ဂလာပဲနော်တော့မင်္ဂလာပဲအဲ့ဒီဒါနာကနေပြီးတော့မှခေါဏကငါပြောသလိုစေတနာကနေကံဖြစ်ပြီးတော့ကံဖြစ်လို့သူအကျိုးပေးမှာဟုတ်ပါအကျိုးပြီးတော့ကောင်းကျိုးဖြစ်လာပါလေအဲ့တော့ဟိုကလည်းသွားတက်ရမှာလေမင်္ဂလာဆိုတာလောကီလောကုတ္တရာစီးပွားချမ်းသာဖြစ်ခြင်းဤအကြောင်းတရားကိုမင်္ဂလာဆိုတာနဲ့လှမ်းလှမ်းကြိုက်ရပါလေဒီ38ပါးသလုံးတော့ကြိုက်ရပါမယ်နော်
เนาะมิงลา138บาตะลงอ่ะไอ้มิงลาโหมะโหกอะเกาะไอ้กองเนี่ยล่ะน่ะได้อ่ะဒီတရားကိုမင်္ဂလာလို့ခေါ်လို့ရှိရင်အဲ့ဒီတရားကလောကီလောကုတ္တရာစိဝါချမ်းသာဖြစ်ခြင်းရဲ့အကြောင်းဟုတ်ကဲ့လားကြည်ကြည်အောင်ကြည်ရအဲ့တော့အခုလှူခြင်းတဲ့စိတ်စေတနာပြီးဒါနအဲ့ဒီစေတနာပြီးမင်းတို့တဏ္ဍာမှာဖြစ်တာအဲ့ဒီမင်းတို့ကိုလောကီလောကုတ္တရာစိဝါချမ်းသာဖြစ်အောင်သူကလုပ်ပေးမှာဖြစ်တဲ့အတွက်သူဒီအကြောင်းတရားကိုခေါ်တယ်ဒါကြောင့်သူကိုမင်္ဂလာလို့ခေါ်တယ်နော်မင်္ဂလာလို့ခေါ်တယ်ဒါပြီးရောအဲ့တော့ဒီမှာအခုဒါနင်းစာမင်္ဂလာမှာစေတနာကိုပဲကောက်တယ်နောက်ကနှစ်ခုကိုမယူနောက်ကနှစ်ခုကိုမယူတာကခေါင်းကပြောတယ်ဝတ္ထုဒါနကိုမယူဘူးပစ္စည်းဝတ္ထုကိုယူလို့မရဘူးပစ္စည်းဝတ္ထုရတော့ gain ဒီဒီဆုံးနေဆုံးရင်းတွေကမင်းတို့ကိုကောင်းကျိုးမကောင်းကျိုးမင်းတို့မပေးမင်းတို့ကိုမပေးဘူးပေးရင်ပေးငါတို့ပေးမှာဟုတ်လားတို့ကစားလာဟုတ်လားစားဆိုစားတယ်သူမပေးပါဘူးမင်းတို့မပေးဘူးလေအဲပေးဘူးအဲ့မင်းတို့ရဲ့တဏ္ဍာမဖြစ်တဲ့စေနာကသာမင်းတို့ကောင်းကျိုးမကောင်းကျိုးပေးမှာလေဒါကြောင့်မို့လို့မကောက်တာဟုတ်လားဘာလို့မကောက်တာလို့ဆိုတာဒါကြောင့်မကောက်တာနော်ဒီနေရာမှာသူ့ကိုကောက်လို့မရပစ္စည်းဝတ္ထုကိုကောက်လို့မရဘူးတဲ့နောက်တကဝိရတိဝိရတိကိုမကောက်ပါနဲ့ဘာလို့ဝိရတိကိုမကောက်လဲဆိုတော့ဝိရတိကနောက်မှာကျတော့မင်္ဂလာတရား38ပါးထဲမှာဝိရတိပါပါမိစ္ဆဘာနာစသာယမောဆိုတော့လာအောင်ပါလေအဲ့ဒီမှာတိကျဟောအောင်ပါမလို့မကောက်တာမရလို့တော့မဟုတ်ဘူးရတယ်ကောက်မယ်ဆိုရင်တော့ရတယ်သူ့ကိုမကောက်နဲ့နောက်မှာအတ္တိယပြရမှာမဟုတ်ဘူးဝိရတိကိုလည်းမကောက်ပါနဲ့အဲ့တော့ဒါနစေရနာကိုပဲဒီနေရာမှာဒါနအရာယူပါနော်ဒါဒါတာနေစာကိုဒီလောက်လောက်လေးပြောလိုက်ရင်ရှင်းပြီပေါ့နော်အဲဒါဒါခုနပြောတဲ့အလေကားပြတဲ့ဝိရတိကိုပြောရလိုက်ဝိရတိကမကောမှုမပြုတ်ပြအောင်ရှောင်တာကိုဝိရတိလို့ခေါ်တာနော်ဝိရတိဆိုရှောင်တာအဲ့ဒါကိုဘာလို့ဒါနလို့ခေါ်တာတော့လို့ဆိုလို့ရှိရင်စာပေမှာလည်းသုံးပါတယ်အရက်မှာလည်းသုံးပါတယ်အဘိယဒါနလို့ခေါ်တာအဘိယဆိုတာကဘေးမဲ့ပေါ့ဘေးရဆိုတာကဘေးပေါ့ရှေ့ကအကနဂေတိဖြစ်တဲ့အတွက်မဲ့ပေါ့ဘေးမဲ့ပေါ့ဒါနကပေးတာဘေးမဲ့ပေးတယ်ပေါ့အဲ့ဒါကိုလည်းပဲဒါနပဲဖြစ်သွားနော်ဘုန်းကြီးမဲ့နောက်တက်ကဇဝိတဒါနသုံးတယ်နော်အရာမှာလည်းသုံးတယ်ဒီစာပေမှာလည်းသုံးတယ်ဇဝိတဒါနအခုဘာတွေပါတွေအခုနိစ္စတရေနေ့မှာတတဝါနေ့တွေသွားတက်တာဟုတ်တာဘေးမဲ့ပေးတယ်လို့လည်းခေါ်တယ်ဇဝိတဒါနတို့တယ်လို့ခေါ်တယ်ဇီဝိတဒါနနဲ့ဘေးမဲ့အတူတော့တူတူပါပဲဒါပေမဲ့သူကဘာမတူတာလို့ဆိုတော့ဘေးမဲ့ဆိုတဲ့စကားလုံးကဟိုဘယင်းတွေကတောတွေကိုဘေးမဲ့အခြေညာတာပေါ့အခုကိုလည်းပဲခုကိလည်းရှိပါတယ်ခုကိဆိုးရည်လည်းပဲခြေညာပါတယ်နော်ဘေးမဲ့အခုကိဆိုးရကပိုးတော်မှာရှင်းတော်မှာဘယင်းလေးတဲ့ပိုးတော်မှာဟောဖို့သေးတယ်ခုတို့ဒီကုလသမဂ္ဂတို့ဘာတို့ကလည်းပဲဒီတဘာဝပါဝင်ခြင်းထိန်းသိမ်းရေးဖွဲ့တယ်အခြေညာတယ်လေသူတို့ကြတော့ကားကောင်းနေမဟုတ်ဘူးပြတိပင်ကသာမခေါ်ရဘူးတိပင်တော့မခေါ်အောင်နော်ရှင်းတော့ကဘယင်ကသားကောင်းနေမသားရလားလေတိပင်ခေါ်လို့ရတယ်လေအခုကြာတော့မဟုတ်ဘူးအဲ့ဒီလိုအမျိုးကိုဘေးမပေးတာကသူကဘေးကနည်းနည်းလေးပိုးကျတာပေါ့ဘေးမပိုးရတာကအဲ့ဒီတိရစ္ဆာန်ကိုတလည်းမသားရဘူးညင်လည်းမညင်မရဘူးဖဏစီတယ်လည်းမတော့ရဘူးသူအဲ့လောက်တောင်ပါတယ်ခေါင်းကဇီဝိတဒါနကတော့အသက်ကိုပေးတာပေါ့နော်အသက်ကိုပေးတာအဲ့တော့ဘေးမပေးတာကတော့ဝိရတိရောက်တော့ဝိရတိပေါ့နော်ဒီကောင်းလေးကိုဘေးဖြစ်အောင်ဘေးမဖြစ်အောင်သူကတားပေးတာတားပေးတာဖြစ်တဲ့အတွက်သူကဘေးမဲ့ပေးတယ်လို့ခေါ်တယ်သူအရာတော့ဝိတ္တိကိုကောင်းရတယ်ရှောင်တာပါပဲသူတို့ကိုမညင်သေးပဲနဲ့ရှောင်တာလေသူတို့ကိုမတတ်ပြပဲနဲ့ရှောင်လိုက်တာအဲ့ဒါကိုဒါနလို့ခေါ်တယ်ဝိတ္တိဒါနအဲ့ဒီမှာရှင်းရပါကဇီဝိတဒါနကိုလည်းလည်းရှင်းရတယ်စကလုံးကသုံးနေတာသူကတင်စားပြီးတော့သုံးတာပေါ့ဣရိယာဣရိယာလို့ခေါ်မှာပေါ့ဣရိယာစကလုံးနဲ့ဇီဝိတဒါနအသက်ကိုပေးတယ်ဆိုတာအသက်ဘယ်လိုပေးတာလဲအဲ့လိုစဉ်းစားကြည့်ရအောင်ဥပမာလေးပြောပြပါမယ်မာလိကာမိဖုရားနဲ့ပသိနေကောသလမင်းကြီးကမင်းတို့ကြားဖို့ရတာပြောတော့ပါပသိနေကောသလမင်းကြီးကအိမ်မက်မက်တဲ့ဒုသနာတော်ဆိုလိုမဲ့တာလေသူနားထဲမှာဒုဆိုတဲ့အတန်ကြီးတဆိုတဲ့အတန်ကြီးရဲ့နားဆိုတဲ့အတန်ကြီးတော်ဆိုတဲ့အတန်ကြီးလေးလုံးအော်တန်ကြီးကြားလာအိမ်မက်မက်တာကိုလန့်တော့တာလာပြီးတော့ပုံသားတွေကိုမေးတော့ပုံသားတွေကအာရှင်မင်းကြီးအတိတ်နှစ်ပြည့်မကောင်းဘူးအဲ့ဒါဆိုလို့ရှိရင်ရှင်မင်းကြီးရဲ့အသက်အန္တရာယ်လည်းဖြစ်နိုင်တယ်ထိနိုင်ရဲ့အန္တရာယ်လည်းဖြစ်နိုင်တယ်ရစ်ဘူးဇော်မရမှာဆိုပြီးတော့သားကောင်းနေဖမ်းပြီးတော့ရစ်ဘူးဇော်ဟောကောင်းတွေကသူတို့ပဲဆွဲတာပုံသားတွေကနော်ပုံသားတွေကဆွဲတော့ပုံသားတွေပြောတဲ့စကားယုံပြီးတော့ကောသလမင်းကြီးကတခါတည်းရစ်ဘူးဇော်ဟိုအတွက်ဒါသတ္တဝါတွေအကုန်လုံးဖမ်းပြီးသတ်တပ်ပြီးတော့ပူဇော်ရမှာကိုလည်းလက်ချောင်းသေးတဲ့ပူဇော်ရမှာလေပံပိပိယရောပံပိတာဆုညသုညနဲ့နန်းတော်ထဲမှာအကုန်လုံးအုံးနဲ့ဖြစ်နေတဲ့ကကြတော့မဏိကံပိပိယကကြားတဲ့ကကြတော့ဟာဒီတတ္တဝါတွေသက်ပြီးတော့
ဟိုကိုယ်အသက်အန္တရာယ်ဖြစ်မှာကိုစွရင်လည်းသူများသက်ဒေသပြီးတော့ဆောင်းလိုက်ရတော့မကောင်းပါဘူးရှင်မီးဓာရေးကိုဒီလိုတိုင်းသူတို့ပုံနာပြီးဟောတဲ့တိုင်မှာတို့ဘာလဲအိုးမြတ်စွာဘုရားရှိနေတာပဲမြတ်စွာဘုရားကရှောက်ကြည့်ပါအိုးမြတ်စွာဘုရားဘယ်လိုပြောမလို့ဆိုဘုရားကြီးလွှဲလိုက်တာအဲတော့လွှဲလိုက်တဲ့ခါကျတော့ဘုရားကအဲ့ဒီဒုသနာတော်ဆိုတဲ့ပုံပြောပြလိုက်တာဘုရားကဒဂါကြီးကြားတဲ့အတန်ကဒီအတန်ကိုကြားလာအင်းငယ်ကြီးကမြေသားကြီးអော်တဲ့အတန်ကြီးကိုကြားလာလို့ပြောလိုက်တာအဲ့ဒီကြားတော့မှတတော်တယ်မတတ်ပြည့်ပဲလွှတ်တာဟုတ်လွတ်လိုက်တဲ့အခါကျတော့လူဝါပါတယ်ဗျာအဲ့ဒီဖားတာတဲ့ဘာလူလူဝါသဖြစ်နေရုံဆိုမှာတော့အိန္ဒိယရေတော့ရှိတယ်ဒီဒီကိုအင်္ဂလိပ်လက်ဆက်ကြမှာအင်္ဂလိပ်ဆိုတာကပုံမှန်နဲ့ဒါလို့အရင်တော့လူသပြီးတော့ကိုရေမှုဆိုတာအဲ့ဒီမှာလူတွေကပြောတဲ့စကားငါတို့အသက်ကိုတဲ့မာလိကာကပေးတာလို့ပြောတယ်နော်ငါတို့အသက်ဟာမာလိကာပေးတဲ့အသက်ပဲရှိတော့တယ်ဒါဒီစကားမျိုးတို့ဗမာတွေပါလေပြောလို့ပြောတာရှိပါတယ်နော်အဲ့တော့အသက်ကိုပေးတယ်အဲ့ဒီမှာစဉ်းစားအောင်ပေးတယ်မာနိကာကပေးတယ်ဆိုရယ်အသက်မာနိကာကဒီအသက်ကိုတော့တော့ပေးပါတယ်ဇီဝိတဆိုတာကနန္တရာယုတ်ဇီဝိတလည်းရှိတော့ရှိပါတယ်နန္ဇီဝိတပေါ်တော့ဒီနေရာမှာတော့အသက်ကိုယူပါမှာပေါ့ဒီအသက်ဆိုတာပေးလို့ရတဲ့ပစ္စည်းမှမဟုတ်ဘူးမာနိကာကပေးတယ်ဆိုရင်မာနိကာပိုင်တဲ့ပစ္စည်းကိုပေးရမှာလေမာနိကာသူ့အသက်ကိုပေးမှရမှာလေသူ့အသက်ပေးလို့မဖြစ်ဘူးသူ့အသက်ပေးရင်သူသေးသွားမှာပါလို့ဟုတ်တော့လားဒါရှင်းရှင်းလေးပဲလေမာနိကာရဲ့အသက်ကိုပေးတာလည်းမဟုတ်ဘူးမနိကအသက်ပေးလည်းပဲဟိုလူတွေယူလို့မရဘူးလေ။နော်မယူလို့မရဘူး။ဒီနေရာမှာအသက်ကိုပေးတယ်ဆိုတာအသက်ရှင်သန်ခွင့်ကိုပေးတယ်လို့ယူပါတာ။ဒါဣရိယာစံကလုံးပေါ့နော်။ဒီသတ္တဝါတွေရဲ့အသက်ကိုရှေ့ဆက်ရှင်အောင်လို့လုပ်ပေးလိုက်တာဝင်လေ။အသက်ကိုပေးတယ်လို့ခေါ်တယ်။နော်။အကယ်၍တော့မနိကကမကယ်ဘူးဆိုသူတို့သတ်တာပါလေ။ဘယ်ရင်အသက်ပြီးတော့သာရှင်းဖို့ဆိုမှာကို။အဲ့တော့သူတို့ရဲ့အသက်ရှေ့ဆက်ပြီးတော့ရှင်အောင်ရှင်သန်အောင်မာနိကာကပြုလို့ပေးတာကိုဝင်နေရင်အသက်ကိုပေးတယ်လို့ခေါ်တယ်။အဲ့ဒါကိုဇီဝိတဒါနအသက်ကိုပေးတယ်လို့ခေါ်တယ်။ဒီကနေ့ဆေးရုံတွေဖွင့်ပြီးတော့ဇီဝိတဒါနကုသိုလ်ဆေးတွေလှူပြီးတော့ဇီဝိတဒါနကုသိုလ်ပြုတယ်။ဒီဆေးရုံကိုတက်ပြီးတော့ကုသိုလ်ယောဂမဟုတ်ဘူး။ယောဂရှင်ဟာဒါယောဂရှေ့ဆက်ပြီးတော့မဖြစ်ဘဲနဲ့အသက်ရှေ့ဆက်ရှင်အောင်လုပ်ပေးတာကိုဝင်နေတာဇီဝိတဒါနလို့ခေါ်တယ်။ဒီဆေးစားပြီးတော့အသက်ရှေ့ဆက်ရှင်အောင်လုပ်ပေးတာကိုဝင်နေရင်ဇီဝိတဒါနအသက်ကိုတူတယ်လို့ခေါ်ခေါ်ကဘေးမဲ့လေးနဲ့မတူဘူးတွေ့လားနော်ဘေးမဲ့နဲ့ဇီဝိတဒါနမတူတာလေးပြောတာမတူဘေးမဲ့လို့အရာကောင်းရတော့တူတယ်ဘေးမဲ့လည်းဝိတ္တိစေတေတေကောင်းတာမနော်ဒီအားလည်းပဲဝိတ္တိစေတေတေကောင်းတာလေဝိတ္တိဆိုတာဒီတတ်မဲ့ဟာကိုရှောင်လိုက်တာလေမတတ်တာဒါဇီဝိတဒါနပဲလေတတ်မဲ့ကိုမတတ်ဘဲနဲ့ရှောင်လိုက်တာပဲဘေးမဲ့ဟာလည်းဘေးသူတတ်တော့ကိုညှင်းတဲ့မဲ့ဟာကိုမညှင်းတဲ့ဘဲနဲ့ရှောင်လိုက်တာကဝိတ္တိဒါကြောင့်အရာကောင်းတဲ့ခါမှကျတော့သွားတူတယ်ဘေးမဲ့ဆိုတာလည်းပဲဝိတ္တိကောင်းတာပဲဇီဝိတဒါနလည်းဝိတ္တိကိုကောင်းတာအဲ့ဒီဝိတ္တတိမနေရင်သူလည်းဒါနတစ်မျိုးပဲနော်အဲဒါနတစ်မျိုးအဲ့တော့ဒါနရဲ့အတိတ်ပဲလေးနည်းနည်းသိတော့တော့နော်အဲဝိတ္တတိဒါနကလည်းတော့သူမဝိတ္တတိသက်ပြမှာပေါ့နော်ပြပြီမလို့ခုကလေးကနည်းနည်းလေးရှင်းအောင်သိလာလို့ရှင်ပြပြီဒါကြောင့်မလို့ဒီကနေ့ဒါနင်းစမင်္ဂလာဒါနင်းစမင်္ဂလာမှာဒါနအယျဤစေရနာဒါနကိုယူတယ်အဲ့ဒီစေရနာသည်မိမိကိုကောင်းကျိုးပေးနိုင်တဲ့တတ္တိရှိတယ်ရှိတဲ့အတွက်သူမင်္ဂလာမြည်တယ်အဲ့ဒီလိုမှတ်ပြီးတော့ဒီကနေ့ရည်သေးကြနော်ကဲလို့ရည်သေးခွဲကံပြီးတော့ live ဆို